မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လင်းထော်ပါကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Microsoft Word ထဲမှာကျွန်တော်တို့ formula တွေချိတ်ဆက်တဲ့နည်းလေးကိုသင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ရှေ့မှာသင်ပေးခဲ့တဲ့သင်ခန်းစာလေးတုန်းကကျွန်တော်တို့ Microsoft Word ထဲမှာပေါင်းနှုတ်မြောက်စား formula တွေချိတ်တဲ့အခါမှာအင်္ဂလိပ်စာလုံးတွေကိုကျွန်တော်တို့ပေါင်းနှုတ်မြောက်စား formula တွေချိတ်ခဲ့တယ်ပေါ့နော်ဒီနေ့မှာဆိုရင်ကျွန်တော်တို့ကအင်္ဂလိပ်စာလုံးတွေမဟုတ်ဘဲနဲ့မြန်မာစာလုံးတွေကို formula ချိတ်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ Microsoft Word ထဲမှာကျွန်တော်တို့မြန်မာစာနဲ့ရေးထားတဲ့ကိန်းဂဏန်းတွေကို formula တွေချိတ်ဆက်လို့ရလားဆိုရင်ကျွန်တော်တို့ချိတ်ဆက်လို့ရပါတယ်အသုံးပြုပေးရမယ့် font လေးကတော့ကျွန်တော်တို့ပြည်ထောင်စု number font လေးကိုအသုံးပြုပေးရမှာဖြစ်ပါတယ်အဲ့တော့ပြည်ထောင်စု number font လေးကိုအသုံးပြုပြီးတော့မှကျွန်တော်တို့ Microsoft Word ထဲမှာပေါင်းနှုတ်မြောက်စားတွေကျွန်တော်တို့ချိတ်မှာဖြစ်ပါတယ်ပြီးရင်နောက်တစ်ခုကကျွန်တော်တို့ဘောနော်ပေါင်းတဲ့အခါမှာနှုတ်တဲ့အခါမှာကျွန်တော်တို့ column ABCD 3ခု4ခုရှိတယ်ပေါ့ဒါပေမဲ့ကျွန်တော်တို့က column A ရယ် B ရယ်ကိုပဲကျွန်တော်တို့ကပေါင်းချင်တယ် column A နဲ့ B နဲ့ပေါင်းထားတဲ့တန်ဖိုးတွေကနေပြီးတော့ column C မှာရှိတဲ့ကိန်းဂဏန်းကိုကျွန်တော်တို့ကပေါင်းချင်တယ်ဆိုရင်ရောဘယ်လိုမျိုးပေါင်းလို့ရမလဲပေါ့နော်ဒါလေးကတော့ကျွန်တော်မေးထားတဲ့သင်တန်းသားလေးတစ်ယောက်အတွက်လေဖြည့်ပြီးသားလေးဖြစ်အောင်ဒီသင်ခန်းစာလေးမှာထည့်သွင်းပြီးတော့သင်ကြားပေးသွားမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့အရင်ဆုံးအနေနဲ့ Microsoft Word program လေးကိုကျွန်တော်တို့ဖွင့်လိုက်ပါမယ်Microsoft Word လေးပွက်လာပြီဆိုရင်ပထမဆုံးအနေနဲ့ကျွန်တော်တို့ဇယားခွက်လေးဆွဲလိုက်မယ်ပေါ့နော် insert တက်ထဲကနေပြီးတော့ table ထဲကနေပြီးတော့column ၄ခုဆွဲလိုက်မယ် row 2ခုပဲလောလောဆယ်ဆွဲလိုက်မယ်ပေါ့အဲ့တော့အခုလောလောဆယ် column ၄ခုနဲ့ row 2ခုနဲ့ရသွားပြီဒီထဲမှာကျွန်တော်တို့ကမြန်မာစာကိန်းဂဏန်းတွေရိုက်ချင်တာဖြစ်တဲ့အတွက်သူတို့တွေအကုန်လုံးကိုကျွန်တော်တို့ select all လေးပေးလိုက်ပါမယ်ပြီးရင်တော့ home ထဲကနေပြီးတော့မှပြည်တော်စု font မဟုတ်ဘဲနဲ့ကျွန်တော်တို့ပြည်တော်စု number font လေးကိုပြောင်းပေးရမှာဖြစ်ပါတယ်ဒါကြောင့်ပြောင်းလိုက်မယ်ပြည်ထောင်စု number လို့ရိုက်လိုက်တာ ਨੇ ကျွန်တော်တို့ပြည်ထောင်စု number font လေးကျွန်တော်တို့ဝင်သွားမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့စလုံးစိုက်လေးကိုရေးချင်တဲ့လောက်လေးကျွန်တော်တို့အကြီးအသေးလေးပြင်ခဲ့ပါတော့အခုဒီမှာထင်သာမြင်သာရှိတော့ကျွန်တော်28လောက်ထားလိုက်မယ်အခုဒါဆိုရင်ကျွန်တော်တို့ဇယားခွက်လေးတော့ဆွဲပြီးသွားပြီအဲ့ထဲမှာကျွန်တော်တို့ကဒီမြန်မာစာကိန်းဂဏန်းတွေကျွန်တော်တို့ရိုက်မှာဖြစ်တဲ့အတွက်ဒီ number keyboard ဘက်ကစလုံးလေးတွေကျွန်တော်တို့ရိုက်လိုက်မယ်1200ပေါ့နော်နောက်ထပ်ကျွန်တော်တို့တက်လေးခုံပြီးတော့နောက်တစ်ခွက်ကိုကူးလိုက်မယ်2800တက်တစ်ချက်ခုံလိုက်မယ်ပြီးရင်တော့ဒီမှာကျွန်တော်တို့က2000ပေါ့နော်ဒီလိုမျိုးလေးရေးလိုက်မယ်ပြီးရင်တက်ခုံပြီးတော့မှဒီဘက်ကိုရွှေ့မယ်အောက်တစ်ခွက်ကိုဆက်ဆင်းချင်တာမလို့နောက်တစ်ချက်တက်လေးဆက်ပြီးတော့ခုံလိုက်မယ်ဒီမှာကျွန်တော်တို့နောက်ထပ်ထပ်ပြီးတော့ရေးလိုက်မယ်1500ပြီးရင်1400တက်လေးတစ်ချက်ခုံပြီးတော့မှရွှေ့မယ်3000နဲ့600ပေါ့နော်ဒီလိုမျိုးလေးကျွန်တော်တို့ကလုပ်လိုက်မယ်ဒီမှာကနှုတ်မှာမလို့3600မထားတော့ဘူး1200ထားလိုက်အဲ့တော့ကျွန်တော်တို့ကိန်းဂဏန်းတွေကိုကျွန်တော်တို့မြန်မာစာကိန်းဂဏန်းတွေနဲ့ရိုက်ပြီးသွားပြီဒီ Microsoft Word ထဲမှာကိုယ်ဟာဇယားတွေဆွဲတော့မဲ့အခါမှာကိုဆွဲပေးရမယ့်ဇယားတွေထဲမှာအခုလိုမျိုးမြန်မာစာကိန်းဂဏန်းတွေလည်းပါလာတယ်ပြီးရင်မြန်မာစာကိန်းဂဏန်းတွေထဲမှာကျွန်တော်တို့ကအပေါင်းတို့အမြောက်စားတွေလုပ်ချင်ပါတယ်ဆိုရင်လုပ်လို့ရပါတယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့ပုံမှန်ပေါင်းတဲ့နီလန်လေးအတိုင်းကျွန်တော်တို့ပေါင်းကြည့်လိုက်မယ်ဒါကြောင့်ကျွန်တော်တို့ကိုဖြည့်ထုတ်ချင်တဲ့ဆဲခွက်လေးမှာဆက်လက်ပေးထားပါမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ၄ယောက်ထဲကနေပြီးတော့ formula ဆိုတဲ့ထဲကိုကျွန်တော်တို့ဝင်လိုက်မယ်အဲ့တော့ကိုကပေါင်းမယ်ညာဘက်ဆုံးမှာရှိတဲ့ဆဲခွက်လေးမှာအဖြည့်ထုတ်ချင်တာမလို့ LEFD လက်ဆိုတဲ့ Babel ချမ်းကဆဲခွက်တွေအားလုံးကိုကျွန်တော်တို့ကပေါင်းချင်တာဖြစ်တဲ့အတွက် sum ဆိုတဲ့ formula လေးရေးထားတယ် LEFD လက်ဆိုတဲ့စာသားလေးနဲ့သူက auto ဝင်ပေးနေတယ်ပေါ့နော်အဲ့တော့ဒါလေးတွေကိုကျွန်တော်တို့ရပြီဆိုရင် okay လုပ်လိုက်ပါမယ်ဒါဆိုရင်သူနဲ့ပတ်သက်တဲ့အဖြေကျွန်တော်တို့ဒီမှာထွက်လာမှာဖြစ်ပါတယ်အဲ့တော့1200ရဲ့2800ရဲ့2000ရဲ့ပေါင်းလို့ဆိုရင်တန်ဖိုး6000စုစုပေါင်း6000ရတယ်ဆိုပြီးတော့မှကျွန်တော်တို့အဖြေထွက်ပေးသွားမှာဖြစ်ပါတယ်အဲ့တော့ဒါကတော့ကျွန်တော်တို့ပုံမှန်ရိုးရိုး formula ချိတ်ပြီးတော့မှပေါင်းဆက်တဲ့နည်းလေးဖြစ်ပါတယ်ဒီတော့ကျွန်တော်တို့လိုချင်တဲ့အဖြေကဒီလိုမဟုတ်ဘူးအခုဒီမှာနံပါတ် column A မှာရှိတဲ့ဆဲခွက်ရဲ့column B မှာရှိတဲ့တန်ဖိုးနဲ့ column A မှာရှိတဲ့တန်ဖိုးနှစ်ခုကိုကျွန်တော်တို့ကပေါင်းပြီးတော့မှ column C မှာရှိတဲ့တန်ဖိုးကိုတော့ကျွန်တော်တို့ကနှုတ်ချင်တာဖြစ်တဲ့အတွက်ဘယ်လိုမျိုးဒီ formula ချိတ်ပေးရမလဲပေါ့နော်ဒါလည်းကျွန်တော်တို့ကလုပ်လို့ရမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးအနေနဲ့ကိုဖြည့်ထုတ်ချင်တဲ့ဆဲခွက်လေးမှာဆက်လက်လေးပေးထားပါမယ်ကာစာလေးချထားမယ်ပြီးရင်တော့ကျွန်တော်တို့ formula တွေကိုဝင်ပါမယ်formula တွေကိုဝင်ပြီးသွားပြီဆိုတာနဲ့သူက auto formula ကြီးဝင်နေတာဖြစ်တဲ့အတွက်လက်ရှိဝင်နေတဲ့ formula ကြီးကိုကျွန်တော်တို့ဖြတ်ပစ်လိုက်ပါမယ်ညီမြချင်းလေးပဲခြံထားလိုက်ပါမယ်အခုကျွန်တော်တို့ကပေါင်းချင်တာက column A မှာရှိတဲ့ကိန်းဂဏန်းရယ် column B မှာရှိတဲ့ကိန်းဂဏန်းနဲ့ပေါင်းချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ပထမဆုံးအနေနဲ့ကိုဆွဲထားတဲ့ဒီဇယားခွက်ရဲ့ဒီ
ဒီ column အရေးအတွက် row အရေးအတွက်လေးတွေကိုနားလည်ပေးထားဖို့လိုပါမယ်အဲ့တော့ပထမဆုံးအနေနဲ့ဒီမှာကျွန်တော်တို့ကဇယားခွက်ဒီမှာဒီ column တွေကို letter ABCD နဲ့သတ်မှတ်ပြီးတော့မှ row တွေကိုတော့ number 1 2 3နဲ့သတ်မှတ်ပေးထားတာဖြစ်တဲ့အတွက်ကျွန်တော်တို့ပထမဆုံးဆွဲခဲ့တဲ့ရေးခဲ့တဲ့ကိန်းကနန်းတန်ဖိုးလေးကိုကျွန်တော်တို့ကဒီမှာပထမဆုံးဆဲခွက်လေးမှာရှိတဲ့အတွက်ပထမဆုံးဇယားခွက်လေးမှာရှိတဲ့အတွက်သူကဆိုရင်ကျွန်တော်တို့ column number A မှာရှိတယ် row number 1မှာရှိတယ်ဒါကြောင့်သူ့ကိုကျွန်တော်တို့က A1 လို့သတ်မှတ်ထားမယ်ပြီးရဒီဘက်မှာဆိုရင်ကျွန်တော်တို့က column B မှာရောက်သွားတယ်ဒါကြောင့် column B row number 1 B1 ဆိုပြီးတော့ကျွန်တော်တို့သတ်မှတ်လို့ရတယ်ဒါဆိုရင်တော့ကျွန်တော်တို့က C1 ပေါ့နော်ဒီလိုပဲကျွန်တော်တို့ကဒီမှာဆိုရင်ဒီ A2 ဆိုပြီးတော့မှကျွန်တော်တို့ဖြစ်သွားမယ်။ဘာကြောင့် A2 လို့ဖြစ်သွားလဲဆိုရင် column number A မှာရှိတဲ့ row number အရာ2မှာရှိတဲ့အတွက် A2 ဆိုပြီးဖြစ်သွားမယ်။ဒီဘက်မှာဆို B2 ဆိုပြီးဖြစ်သွားမယ် C2 ဆိုပြီးဖြစ်သွားမယ်ပေါ့။ဒီထဲမှာကျွန်တော်တို့ကပေါင်းချင်တာက column A ရဲ့ B ရဲ့ကိုပေါင်းပြီးတော့မှ column C ကိုနှုတ်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာသူ့မှာ auto ပါလာတဲ့ sum formula လေးကိုကျွန်တော်တို့ကခဏဖြတ်ပြီးတော့ညီမျှခြင်းလေးပဲခြံထားလိုက်တယ်။ပြီးရင်တော့ကျွန်တော်တို့ကိုပေါင်းကျင်တဲ့ဆဲခွက်လေးတွေကိုပေါင်းကျင်တာဖြစ်တဲ့အတွက်ပထမဆုံးအနေနဲ့ခွင်းလေးခတ်ပေးထားမယ်ခွင်းခတ်ပြီးသွားပြီဆိုမှကိုကဘယ်ဟာကိုပေါင်းကျင်တာလဲပေါ့နော်အဲ့တော့ column A1 ကိုပေါင်းကျင်တာမလို့ column A1 အပေါင်းဘာနဲ့ပေါင်းကျင်တာလဲ column B1 နဲ့ပေါင်းကျင်တာမလို့ column B1 ပြီးရင်တော့ခွင်းလေးပြန်ပြီးတော့ပိတ်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ကနောက်ထပ်နှုတ်မယ်ဘယ်ကောင်ကိုနှုတ်ကျင်တာလဲခွင်းလေးပြန်ပြီးတော့မှစလိုက်မယ်C1 ကိုနှုတ်ချင်တာမလို့ C1 ဆိုပြီးတော့ရေးလိုက်ပါမယ်။ခွေးလေးပြန်ပြီးတော့ပိတ်လိုက်ပါမယ်။အခုလိုမျိုးလေးကျွန်တော်တို့ကပြုလုပ်ပေးလို့ရပါတယ်။ဒါဆိုရင်တော့ကျွန်တော်တို့ဒီမှာ okay နှိပ်လိုက်။ okay နှိပ်လိုက်တာနဲ့ကျွန်တော်တို့သူနဲ့သက်ဆိုင်တဲ့ကျွန်တော်တို့ရလတ်လေးကိုကျွန်တော်တို့တွက်ပေးလာမှာဖြစ်ပါတယ်။အဲ့တော့1200နဲ့2800နဲ့ပေါင်းလို့ဆိုရင်4000ရမယ်။4000နဲ့ကနေပြီးတော့2000နှုတ်လို့ဆိုရင်ကျွန်တော်တို့က2000ပဲချန်မယ်ပေါ့။ဒါဆိုကျွန်တော်တို့တွက်ချက်ထားတဲ့ formula လေးကကျွန်တော်တို့မှန်တယ်လို့ပြောလို့ရမယ်။ဒါဆိုရင်ဒီအောက်မှာရှိတဲ့ဆဲခွက်လေးထပ်ပြီးတော့အဖြေထုတ်ကြည့်လိုက်မယ်။သူ့ကိုလည်းဒီပုံစံတိုင်းပဲကျွန်တော်တို့ကရှေ့နှစ်ခွက်ကိုပေါင်းချင်တယ်။နောက်ကဆဲခွက်လေးကိုနှုတ်ချင်တာမလို့ကာစာချထားပါမယ်။ formula တွေကိုကျွန်တော်တို့ဝင်လိုက်မယ်။ဒီမှာသူ့မှာပါတဲ့ auto ကျလာတဲ့ formula လေးကအသုံးမလိုတာဖြစ်တဲ့အတွက်ကျွန်တော်တို့ back space နဲ့ဖြတ်လိုက်ပါမယ်။ဖြတ်ပြီးသွားပြီဆိုရင်တော့အစောနာကလိုပဲကျွန်တော်တို့ခွဲလေးပြန်ပြီးတော့စမယ်။ဒီတစ်ခါကျွန်တော်တို့ပေါင်းချင်တဲ့ဆဲခွက်လေးက A2 အပေါင်း B2 ကိုပေါင်းချင်တာဖြစ်တဲ့အတွက် A2 နဲ့ B2 ကိုပေါင်းမယ်။ခွဲလေးပြန်ပြီးတော့ပိတ်လိုက်ပါမယ်။ပြီးရင်တော့နှုတ်မယ်။ခွဲလေးပြန်စမယ်။ C2 ကိုနှုတ်ချင်တာမလို့ C2 ကိုနှုတ်လိုက်ပါမယ်။ခွဲလေးပြန်ပိတ်လိုက်မယ်။ဒါလေးကိုကျွန်တော်တို့ formula ရေးတာလေးကိုနားလည်လောက်မယ်လို့ထင်တယ်နော်။ဒီရဲ့ A1 A2 ဒီ A1 တို့ A2 တို့ဆိုတာကကျွန်တော်တို့ဒီရဲ့ဇယားခွက်လေးကိုကြည့်ပြီးတော့မှဆုံးဖြတ်ပေးရတာဖြစ်ပါတယ်အဲ့တော့ကိုပေါင်းကျင်တဲ့ဆဲခွက်လေးတွေကဘယ်နေရာမှာ column ဘယ်လောက်မှာရှိတယ် row number ဘယ်လောက်မှာရှိတယ်ဆိုတာလေးကိုကိုကတိတိကျကျသိထားမှဒီရဲ့အဖြေလေးကိုကျွန်တော်တို့ကထုတ်လို့ရမှာဖြစ်ပါတယ်ဒါဆိုရင်တော့အခုလက်ရှိအနေအထားအရ A2 နဲ့ B2 ကိုပေါင်းပြီးတော့မှ C2 ကိုနှုတ်ချင်တာမလို့ဒီမှာကျွန်တော်တို့ formula လေးရေးလိုက်တယ် A2 အပေါင်း B2 minus C2 ပေါ့နော်ဒီလိုလေးကျွန်တော်တို့ကဒီခွဲလေးခတ်ပြီးတော့မှကျွန်တော်တို့ကပြုလုပ်ပေးရတာဖြစ်ပါတယ်အဲ့တော့ဒါလေးပြီးသွားပြီဆိုရင်ကျွန်တော်တို့က okay နှိပ်လိုက်မယ် okay နှိပ်လိုက်တဲ့အခါမှာဆိုရင်သူကရိုးကျွန်တော်တို့ဒီမှာကိန်းကနန်းပဲထွက်လာမှာကျွန်တော်တို့ကမဟုတ်ဘူးပုံမှန်ကိန်းကနန်းမဟုတ်ဘဲနဲ့ကျွန်တော်တို့ဒီ currency symbol လေးတွေဖြစ်တဲ့ကျွန်တော်တို့ comma sign လေးတွေထည့်ချင်တာပေါ့နော်ဒါဆိုလဲကျွန်တော်တို့ကထည့်လို့ရတယ်အဲ့တော့ comma လေးတွေခန့်ချင်တဲ့ဒသမလေးတွေခန့်ချင်တဲ့ဆိုရင်တော့အောက်မှာကျွန်တော်တို့က formula ရေးပြီးသွားပြီဆိုတာနဲ့ဒီအောက်ထဲမှာကျွန်တော်တို့ number format ဆိုတာလေးရှိတယ်အဲ့တော့ဒီမှာကျွန်တော်တို့မြားလေးရှိတယ်သူ့ရဲ့မြားလေးကိုတစ်ချက်နှိပ်လိုက်ပါမယ်နှိပ်ပြီးသွားပြီဆိုရင်တော့ဒီအပေါ်ဆုံးမှာကျွန်တော်တို့ hash comma hash 0ဆိုပြီးတော့ပေါ်နေတယ်ဒါဆိုရင်သူက comma ပဲဖြတ်သွားမယ်ဒသမထည့်မပေးသွားဘူးပေါ့နော်ဒီအောက်မှာနောက်ထပ်ကျွန်တော်တို့ဒီအောက်မှာရှိတဲ့ဆဲခွက်လေးက hash comma hash 0.00ဆိုရင်တော့သူကဒသမလေးနှလုံးမှာကျွန်တော်တို့ထည့်ပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကကိုရေးထားတဲ့ကိန်းကနန်းတန်ဖိုးတွေရဲ့နောက်မှာဒသမလေးတွေပါချင်တယ်ဆိုရင်တော့ဒီအောက်ကကောင်လေးကိုရွေးပေးလို့ရတယ်ကိုရေးထားတဲ့ကိန်းကနန်းလေးတွေထဲမှာဒီ comma sign လေးပဲဒီခန့်ချင်တဲ့ဒသမလေးတွေကျွန်တော်တို့ကမထည့်ချင်ဘူးဆိုရင်တော့အပေါ်ကကောင်လေးကိုပဲရွေးပေးလိုက်လို့ရတယ်ဒါဆိုဒီကောင်လေးပဲရွေးလိုက်မယ် okay နှိပ်လိုက်ပါမယ်အခုဒါဆိုရင်တော့သူ့ကိုလိုကျွန်တော်တို့ comma sign လေးခံပေးသွားမှာဖြစ်ပါတယ်တကယ်လို့ကိုက comma sign လေးလဲခံချင်တဲ့နောက်မှာကိုကဒသမလေးတွေလည်းထည့်ချင်ပါတယ်ဆိုရင်တော့ formula တွေကိုပြန်ပြီးတော့ဝင်လိုက်မယ်ကျွန်တော်တို့ဒီနေရာလေးမှာမလုပ်ပေးရမလဲဆိုရင်
တက်သမလေးပါတဲ့ကိန်းကနန်းလေးတွေကျွန်တော်တို့ရွေးပြီးတော့မှ okay လေးနေလိုက်ပါမယ်ဒါဆိုသူကကော်မာဆိုင်းလေးလဲခံပြီးသွားမယ်နောက်မှလည်းသူကတက်သမ00ဆိုပြီးတော့သူကနှလုံးအော်တိုထည့်ပေးသွားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့မြန်မာစာတွေကိုဒီမြန်မာစာကိန်းကနန်းတွေကိုကျွန်တော်တို့ formula ချိတ်ဆက်တဲ့နီလန်လေးဖြစ်ပါတယ်နောက်ဒီသင်ခန်းစာလေးကကျွန်တော်တို့မေးထားတဲ့သင်တန်းသားလေးတစ်ယောက်ရှိတဲ့အတွက်သူမေးထားတဲ့မေခွန်းလေးကကျွန်တော်တို့အရန်ကိုကောင်းပါတယ်ပြီးရင်တော်တော်များများလဲကျွန်တော်တို့မသိသေးတာဖြစ်တဲ့အတွက်အားလုံးလည်းသိရအောင်လို့ကျွန်တော်သင်ခန်းစာလေးလုပ်ပြီးတော့မှပြန်လည်မျှဝေပေးလိုက်ရခြင်းဖြစ်ပါတယ်ဒီသင်ခန်းစာလေးကိုကျွန်တော်တို့နားလည်လောက်မယ်လို့ထင်တယ်သူမေးထားတဲ့မေခွန်းလေးတွေလည်းကျွန်တော်တို့တော်တော်များများလေးဒီစုံလင်တွေ့ရတယ်ပေါ့နော်မေးထားတဲ့မေခွန်းလေးကိုကျွန်တော်တစ်ချက်ပြန်ပြီးတော့ဖတ်ပြပေးပါမယ်Microsoft Word ထဲမှာကိန်းကနန်းတွေကို formula ချိတ်ဆက်ပြီးတော့အပေါင်းအလုပ်အများအစားလုပ်တဲ့အချိန်မှာ English font only ပဲသုံးလို့ရတာလားတဲ့ဒါလည်းကျွန်တော်တို့ English font only ပဲသုံးလို့ရတာမဟုတ်ဘူးအခုဒီမှာဆိုရင်ကျွန်တော်တို့ပြည်တော်စု number font နဲ့ကျွန်တော်တို့သုံးလို့ရတာဖြစ်တဲ့အတွက်မြန်မာစာကိန်းကနန်းတွေလည်းရေးလို့ရတယ်မြန်မာစာကိန်းကနန်းတွေကိုလည်း formula ချိတ်ဆက်လို့ရတယ်ဆိုတာလေးတွေကိုကျွန်တော်တို့သိသွားတော့ပြီးလို့တင်တယ်ပြီးရင်နောက်တစ်ခုကငွေစရင်းတွေအားလုံးပေါင်းပြီးတဲ့အခါမှာတဲ့ currency စံဖို့ကော်မာလေးတွေကျွန်တော်တို့ကတက်ချင်တယ်ဆိုရင်ဘယ်လိုတက်ရပါမလဲတဲ့အခုဒီမှာကျွန်တော်ပြပေးတဲ့နီလန်လေးကကော်မာဆိုင်းလေးတွေကျွန်တော်တို့ခန္ဓာလဲကျွန်တော်တို့သိသွားလောက်ပြီလို့ထင်ပါတယ်ပြီးရင်နောက်ထပ်တစ်ခုကကျွန်တော်တို့ column A ရယ် column B ရယ်ပေါ့နော် column C ရယ်ကိုပေါင်းပြီးတော့မှ column D နဲ့ E မှာရှိတဲ့ကိန်းကနန်းတွေကိုပြန်ပြီးတော့နှုတ်ချင်တယ်ဆိုရင်ရော formula တွေချိန်လို့ရပါသလားတဲ့ဒါလည်းကျွန်တော်တို့နားလည်လောက်ပြီလို့ထင်ပါတယ်အခုဒီမှာဆိုရင်ကျွန်တော်တို့ column A ရယ် B ရယ်ကိုပေါင်းပြတယ် C ကိုနှုတ်ပြလိုက်ပေါ့နော်တကယ်လို့ကိုက column A ရယ် B ရယ် C ရယ်ကိုသုံးခုပေါင်းပြီးတော့မှ D နဲ့ E နဲ့မရှိတဲ့ကိန်းကနန်းတွေကိုပြန်ပြီးတော့နှုတ်ချင်တယ်ဆိုရင်လည်းအခုနီလန်လေးအတိုင်းပြန်ပြီးတော့မှပြုလုပ်လို့ရပါတယ်မိထားတဲ့မေခွန်းလေးကရန်ကိုကောင်းပါတယ်ကျေးဇူးလည်းအများကြီးတင်ပါတယ်နော်ကျွန်တော်လည်းပညာတွေအများကြီးရတယ်ဒီမေးထားတဲ့သင်တန်းသားလေးအတွက်လည်းကျွန်တော်တို့အကျိုးရှိလောက်မယ်လို့ထင်တယ်ဗီဒီယိုလေးလုပ်ပြီးတော့မှအားလုံးအတွက်ပြန်လည်မျှဝေပေးတာဖြစ်တဲ့အတွက်သိချင်တဲ့သူအားလုံးအတွက်လည်းကျွန်တော်တို့အကျိုးရှိလောက်မယ်လို့ထင်တယ်ဒီသင်ခန်းစာလေးကိုကျွန်တော်တို့ကိုယ်ကိုယ်တိုင်ပြန်ပြီးတော့လက်တွေ့လေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်မလောက်တတ်တဲ့နေရာလေးတွေနားမလည်လိုက်တဲ့နေရာလေးတွေရှိရဲဆိုရင်လည်းကျွန်တော်အချိန်မီပြန်ပြီးတော့မေးမြန်းလို့ရပါတယ်အကယ်၍ကိုယ်ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်အခုလိုမျိုး formula တွေချိတ်ဆက်ပြီးတော့မှအသုံးပြုတတ်နေပါပြီဆိုရင်တော့သင်ခန်းစာရဲ့ comment လေးမှာ D1 dance ဆိုပြီးတော့မှရေးခဲ့ပေးပါဦးခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ